ရှိရောအမေရိကဒီကြော်ညာလေးတွေရိုက်ဖြစ်တယ် overseas လဲအလုပ်ကိစ္စလဲဟိုကြော်ညာလေးတွေပေါ့နော်သွားဖို့ရှိတယ်ပြီးရင်တော့ဒီ Meridian Miss Universe မြန်မာ final ပွဲအတွက်ပြင်ဆင်နေပါတယ် Miss Teal ဆိုတော့အဆက်ဆက်ဟိုထိမ့်သိမ့်ပြီးတော့နေထိုင်ရပါတယ်ဟိုသွားတာလာတာနေတာထိုင်တာပြောတာဆိုတာဟို public relation ပေါ့နော်ဟိုလူလူနဲ့ပြောဆိုဆက်ဆံတဲ့ပုံစံအစုံအကုန်လုံးကိုယ့်ဘက်ကတော့ဟိုစစ်စစ်ချင်းချင်းတော့နေထိုင်ရပါတယ်တခါတလေတော့လည်းဟို fashion mind ကတော့ designer ကြီးဒီလိုမျိုးဟို client တွေမြင်လို့မရလေးတွေရှိပေမဲ့များသောအားဖြင့်ကိုယ့်ဟာကိုယ်သွားရလာနေရဲ့ထိုင်တဲ့အခါမှာစင်ချင်ပြီးတော့နေဖြစ်ပါတယ်အရင်ဆိုတော့နည်းနည်းဟို clean lesson နဲ့ပြီးတော့ဟိုစိတ်လည်းမြန်တယ်အကူတစ်ခုခုလောက်ချင်ပြောချင်ပြောပလိုက်တာပဲလောက်ပလိုက်တာပဲပြီးအပေါင်းတင်းခင်နဲ့ဂျင်းသွားရဲလာရဲအဲ့လိုမျိုးရှိရဲနောက်ပိုင်းကျတော့ miss တရားဖြစ်လာပြီးရဲ့အလမတရားဖြစ်လာပြီးတော့မှကျတော့အမေပြောသလိုပဲဟို fan တွေကမျှော်လင့်ချက်များရဲ့ဟိုသူတို့ကတော့ဟိုဟိုနိုင်ငံကိုစားပြုတရားကိုအကောင်းဆုံးဖြစ်စေချင်နိုင်ငံကိုစားပြုဖြစ်ပြီးသွားတဲ့နောက်မှာလဲသူတို့ဒီလူကိုဆိုရင် body လည်းအမြဲနှာနေစေချင်နဲ့အမြဲ smart ဖြစ်နေစေချင်နဲ့နာမည်ခေါင်းမဲ့ရှိစေချင်နဲ့ဒီလိုမျိုးပေါ့နော်သူတို့ကမျှော်လင့်ချက်အရင်များတဲ့အတွက်စင်ကြီးရတယ်ရှိရဲ့အချစ်တွေအများကြီးပို့ခိုင်းအဲ့ခါကျတော့မျောလင်းချက်တည်တဲ့အများကြီးထားခိုင်းရပို့ပြီးတော့စင်ကျင်လိုက်ရရင်ရှိပါတယ်အရင်ကတော့ဖြစ်တယ်အဲငငယ်ကတော့ဟိုအရင်ဟိုတက်ဟိုဒီဟို23လောက်မှမရစပြီး crown ရတယ် 22 23ပေါ့နော်အဲ့ဒီဝေကကျတော့ပွင့်လို့ပြောရင်ငယ်သေးတော့စိတ်ဆက်တယ်ပေါ့နော်အဲ့လိုမျိုးလေးတွေရောရှိခဲ့တယ်ဟိုတစ်ခါလေကျတော့လေကိုယ်စိတ်နဲ့ကိုယ်သဘောနဲ့ကိုအမေကတခုမှမကျေနပ်တော့ねအရင်ကဆို social media မှာရေးလိုက်ရမှာဆိုတော့မျိုးရှိတယ်အဲ့လိုမျိုးလုံးလို့မရတော့ဘူးပေါ့ဟိုနည်းနည်းကိုယ်ခံစားချက်ကိုကိုယ်ထိသိမ့်ရတယ်ကိုယ့်ရဲ့ personal ကိစ္စလေးတွေထိသိမ့်ရလေးရှိတာပေါ့ကျွန်မကျင်းနေပါတယ်အမေကလူတွေပို့ပြီးအချစ်ခံရတာဟိုကိုယ်တမိုးထားခံရတာလေးစားခံရတာမင်းအရှိရပြောခဲ့တယ်တဘောကြရတဲ့တော့မင်းကျင်းနေပါတယ်ကိုချားချက်ကတော့သူကနှစ်ယောက်နှမျိုးလုံးကတော့ idol တွေပဲပေါ့နော်ဒါပေမဲ့ miss ဆိုလို့ရှင်ကြတော့လူတွေကနည်းနည်းမျောလင့်ချက်ပုံများတယ်ဒါကတော့အမေတို့တိုင်းပြည်မှာပဲလားတော့မသိသူက miss ဆိုရင်ဒီစားလည်းမရှိစေချင်ဘူးစိုးသွမ်းတာလည်းမဖြစ်စေချင်ဘူးနာမည်ပြက်လည်းမရှိစေချင်ဘူးနောက်ကြောင်းလည်းရှင်းစေချင်တယ်ဆိုတော့ miss တယောက်ကိုမျှော်လင့်တာရအများကြီး mirror model life ကလာခဲ့တယ်နော်ဒီ miss fashion log ရရောက်လာတယ်ပေါ့နော်ဆိုတော့ modeling life ကတော့ပို့ပြီးတော့လွတ်လပ်တယ် miss တယောက်ကတော့ပို့ပြီးတော့ထိမ့်သိမ်းရတာလေးစင်ချင်ရတဲ့အပိုင်းလေးတွေများတယ်လို့ထင်တယ်ဒါပေမဲ့ mirror လူတွေကကိုယ်ဟိုတကယ်ဟိုတံပိုးထားကြတာဟိုချစ်ခင်ပေးကြတာလေးစားပေးကြတာပို့ပြီးတော့တဘောကြပါတယ်ဒါပေမဲ့ကိုရှေ့ဆက်ပြီးတော့လည်းအမြဲအပ်ပေးပါလို့အမြဲအခုလည်း miss universeညီမတယောက်ဖြစ်ဖို့ဒုတိယ crown တစ်ခုအတွက်ပေါ့နော်မေ journey တစ်ခုစနေပြီဖြစ်တဲ့အတွက် miss universe ရန်ကုန်လည်း emerit step ရပြီးွားပြီဆိုတော့အမေကို miss universe မြန်မာ final 2019မှာအပ်ပေးပါအောင်လို့ပြောချင်ပါတယ်